သက်ရှူများတော့ဘူးငါရမ်းတွေမောလာပြီဝင်လေထွက်လေလည်းမမှန်တော့ဘူးငါမျက်လုံးနဲ့မေးလာပြီခြေနေမကောင်းတော့ဘူးဆိုတာငါကောင်ငါသာသိရှင်တဲ့ချိန်သက်တန်းကုန်ဆုံးပြီးဘွားနေဝင်ချင်းရောက်လာပြီငါဘေးနာငါနာမည်အော်ခေါ်နေတဲ့ငါမိသားစုငါတက်ကိုရတဲ့နီးနဲ့ကဲတင်နေလဲဘာမှမထူဘူးငါရဲ့ခေါင်းသားမှာဖုန်းနဲ့တရားတစ်ခုခုပွင့်ပါခုငါပြုခဲ့တဲ့ကောင်းမှုတချို့ကိုသာခုချိန်မှာငါအာရုံပြုလောက်ကြပါဦးဗျာတော့သိချင်သေးဘူးတန်ရောစင်ကျိုးတွေကိုလည်းကျွန်တော်ဖြတ်ဖို့မလွယ်သေးဘူးကျွန်တော်ရဲ့ဇနီးများနဲ့ကျွန်တော်သားသမီးတွေကိုစိတ်မချသေးဘူးစတက်သေးမေးရဲ့ကျွန်တော်များနဲ့ခုတော့လိုက်ချင်သေးဘူးငါရဲ့အိမ်ငါရဲ့ကာငါမိသားစုငါရဲ့ဥစ္စာငါကောင်ငါလုပ်ငန်းတွေဟာခုချိန်ပါတစ်ခုမှလုံးမရကုန်ထားခဲ့ရမယ်ဆိုတာသေချာပေါက်သဘောပေါက်လာအားလုံးကိုနှုတ်ဆက်ခဲ့တယ်ခုသွားရတော့မယ်တက်တာခုသွားရတော့မယ်တက်တာတေဆုံးချင်းရအေဂျင့်ချင်းလို့ရင်ကသိခဲ့တယ်။ကဲရောတေဆုံးချင်းဟာပူလောင်ချင်းဖြစ်နေမှငါလည်းမသိခဲ့။ဘယ်ဟိုသွားရမလဲငါကြောင်းလဲလဲဖြစ်နေတယ်။ငါမှပါလာခဲ့တာ train club နဲ့ကရိုးကလေး900ရဲ့ခုနှစ်ရက်ပြည့်သေးခင်တော့ငါ့ကိုတတိယချနေပေးပါငါ့ကိုရည်စူးပြီးတော့လူတန်းတွေလည်းလှုပ်လို့ပေးကြငါရဲ့တပ်ပုံရှိမှာ secret လေးကိုမင်းကြီးပေးထားပြီးရင်ငါရဲ့ကြိုက်တဲ့မုံရင်းကားလည်းကျွေးထားပေးပါငါရဲ့အုပ်ကောင်ကြီးကိုမြင်းရှိုးနဲ့မြေမြုပ်လို့ပေးငါရဲ့ခန္ဓာကြီးကိုပိုးမွားလေးတွေစားတော့ကြဖို့ရေလူကြီးကားတာတိတ်ကြိုက်ဘူးငါရဲ့စာမနာခန္ဓာလေးငါကိုပြစ်ချထားခဲ့သူများငါတည်သွားမှလာမကိုကြီးရက်လက်သွားတဲ့ည12နာရီထိုးတဲ့အခါအိမ်ဆောင်တက်ကငါ့ကိုနှင်ချအိမ်ကဆင်းရတော့မှငါရှင်တန်တော့ကပိုင်ဆိုင်မှုတွေကတခုမှလည်းမပါတန်ရောစင်တွေအားလုံးဖြက်လောကကြီးနဲ့ပြီးပန်ခွဲခွာ